มงกลาบาลาบามังกลาเบဒီနေ့ကရုံပေါ်မှာလေတွေ့လို့ခံစားပါတယ်နှလုံးသားမှာလုံဒံပါတယ်နော်အများများလုံဒံပါတယ်အများများလုံဒံပါတယ်ဘာလဲဆိုတော့ဒီနေ့မိတ်ရှက်ဆွေးမယ်နော်မိတ်ရှက်ပြီးမယ်နော်မိတ်ရှက်လုပ်မယ်နော်နံပါတ်1ပฏิမှာနော်ပฏิမှာအပေါ်မှာစော်ရီနာမည်ဘယ်လိုဆမ်းမှာလဲဆွေးလို့ရမှာလားချောလေးလိုပဲခေါ်လိုက်ပါချောလေးလိုပဲခေါ်လိုက်ပါជីယူပဲလုံဒံမှာလဲជីယူပဲစော်ရီချစ်လေးလို့ခေါ်လိုက်ပါချီအားဆွေးတယ်နော်အဆွေးရကေဂျုံခန်းစားပါတယ်ជីယူတင်ပါအမြဲမြဲလုံဒံပါတယ်အောက်မှာပွန်ဆန်နဲ့အနီယောငါဘယ်လိုနာမည်နာဆမ်းမှာလဲပြောလို့ရမှာလားနာမည်ကတော့အချင်းလို့ခေါ်ပါတယ်အချင်းနာမည်နာနဲ့ဟိုက်ပါတယ်နော်နာမည်နာအတားဟိုက်ပါတယ်ဟိုက်ချီတကဟိုက်ပါတယ်အင်ဂျီနဲ့မဲတယ်ပွန်နာနဲ့စမနဲ့ဗုံဒေခါနာမည်နာနဲ့ဆွေးလို့ရမှာလားမဝိုင်းပေါ့နော်မဝိုင်းလို့ခေါ်ပါတယ်ជីယူပဲအားလုံးမင်္ဂလာပါជីယူပဲလက်ခုပ်ကြည့်အောင်လေလက်ခုပ်အားလုံးမင်္ဂလာပါ